Inle Mashire, Tian go, Inle Lublu Colle Titala. Chanoune, Lilora war, Inle Lublu Piozamle. Harry Disney in all the video Leo Sonti Biba. Tiny video Limaro, Champi Mashire, Inle Ganzango, Inle Luli Line, vocabulary is any Rigoba, now a bit of my pie. Inle Lake, nestled in the Shan Mountains of Myanmar, is a breathtaking sight. Yamananga Shandown and Nitama Shide, Inle Ganga, Yintashumo when you going to buy. Tisadama Bare, Nestle Suraga, now Nine, a Taigo Pura Chippy, not I buri my Jihara, you can't do at a pie. Tawime nestled go verve and Nine, in the mountains near Bali de Kamasueno, down Nizama Shide a yas will be on your Napitabae. Breathtaking Suraro, Yintashumo with your days red onoma. She looked breathtaking in that dress. Tumaga, the whistle nation that you more way ababe. Yojanaga, near Kurema, don't know my hope, and all out the alaba muso in breathtaking so we don't know yabae. Inle Lake, nestled in the Shan Mountains of Myanmar, is a breathtaking sight. Yamananga Shandown and Nitama Shide, Inle Ganga, Shintashumo way, and you going to buy. Gay Inle Ganga will sap your lila. It's the second largest lake in Myanmar, but it's shallow, with an average depth of only about 2 meters. Inle Ganga, Yamananga Madutia, Jizon can pipe me, Yite Mare, Kenya Naga, Namida la Beshiraba. Shallows raga, adjective chippy, tained all de beabae. Fairly shallow so be all dwell only let she be, she to now so do raba. Ubama, the stream was fairly shallow, so we were able to walk across it. Sazanga, either dot a long, our land shall be down, Chetalo Yare. Tilomuli le, don't be your Polo Yabai. Kuna Sazango, the cow can be your petty. It's the second largest lake in Myanmar, but it's shallow, with an average depth of only about 2 meters. Inle Ganga, Numana Madutia, Jizon can pipe me, Yite Mare, Kenya Naga, Namida la Beshiraba. Now the answer to me. Despite its shallowness, the lake is a vital source of life for the local people. He me the Dagan be the readraw, machine map here at the we want down the cook by. Despite Raga, although ne days and be dole look by. Vital source rago, the long years by that mesoe. Vital, a yeezy do, source, a yem. Vital source of life, but why a yeezy do, a yem. The near here at the we went down also to by. Despite its shallowness, the lake is a vital source of life for the local people. He me the dog and be the readraw, machine map here at the we went down to by. Sajia, around the lake live the Inda people, a unique community known for their leg rowing technique. Inle Balema, Indalo Corre Lumuri Time Zabi, Ligo, Chowne Lore, Johnson Murita, Tuzare Bowens at Kulep nearby. The Ditamaga, Tuzados Rago, unique lo at Tabai, unique guado, unique gui or Sadapi at Dam Tabauno. Leg rowing Soraro, Towne Lilora Pipi, Pama to the Damashibene, Lane Lora Muro, rowing the Murebet on my. Technique Soraro, Nibinia Pipi, Dinikama, Domia is along the Cuba. Around the lake live the Inda people, a unique community known for their leg rowing technique. Inle Balema, Indalo Corre Lumuri Time Zabi, Lego, Chowne Lore Johnson Murita, Tuzare, but wins at the Kulep nearby. Now the Zangaro, standing on one leg at the stern of their boat, they use their other leg to skillfully maneuver the boat through the river. Lee Pema, Chow the Pago Yabi, now Chow the Paguro, Lego Johnson, so I love water don't mind. Yamalo Tabiro, Badabia, no, Stan, Base Raga, Lee, so Charlie Coraba. Maneuver got all the lowness of Mrs. Yellow de Bayabare. Tabi me, Duga, skillfully near and near to it only she be, Drebi Badabia Mesuino, skillfully maneuver. Johnson, Jingo, Mountain, Taint out there, Satapi and Badabiano Yabare. Ubama, the driver skillfully maneuvered through the heavy traffic. Come on the maga, enjoy so murema, Johnson, Mount Dare.
အခုကတော့ Inle Lake နဲ့မှာလီလော်ရဲဆိုတော့ skillfully maneuver ကိုကျွမ်းကျင်စွာလော်ရဲဆိုပြီးတော့ဘာသာပြန်သွားတာပါစာစောင်းကိုတစ်ခေါက်ပြန်ဖတ်ကြည့်အောင် Standing on one leg at the stern of their boat they use the other leg to skillfully maneuver the boat through the water လေရဲ့ပဲ့မှာခြေထောက်တစ်ဖက်ကိုရက်ပြီးနောက်ခြေထောက်တစ်ဖက်ကိုတော့လေကိုကျွမ်းကျင်စွာလော်ဖို့အတွက်အသုံးပြုပါတယ်နောက်တစ်ကြောင်းဆက်သွားပါမယ် This traditional way of fishing is a fascinating sight for visitors. ဒီလိုလေကိုလော်ပြီးတော့ငါးဖမ်းတဲ့ရိုးရာတွေကခီးသွားတွေအတွက်တော့ဆွဲဆောင်မှုရှိတဲ့မြင်ကွင်းပဲဖြစ်ပါတယ်။ဒီဗီဒီယိုရဲ့ပထမဆုံးအကြောင်းမှာ breathtaking sight ရင်သက်ရှူမောပွဲမြင်ကွင်းဆိုပြီးတော့သုံးသွားတာကိုမှတ်မိကြအောင်ပဲထင်ပါတယ်။အခုကတော့ fascinating sight ဆွဲဆောင်မှုရှိတဲ့မြင်ကွင်းလို့အဓိပ္ပာယ်ရပါတယ်။ဒီအပိုင်းမှာတော့ breathtaking ရော fascinating ရော sight နဲ့တွဲတဲ့ဆိုတာကိုသိထားမယ်ဆိုလုံလောက်ပါပြီ။ This traditional way of fishing is a fascinating sight for visitors. ဒီလိုလေကိုလော်ပြီးတော့ငါးဖမ်းတဲ့ရိုးရာတွေကခီးသွားတွေအတွက်တော့ဆွဲဆောင်မှုရှိတဲ့မြင်ကွင်းပဲဖြစ်ပါတယ်။ထပ်ပြီးကြည့်အောင် Floating villages dot the lake creating a picturesque scene. အင်းလေးကန်ပတ်လည်ကပြန့်ကျဲနေတဲ့ရေပေါ်ရွာတွေကလှပတဲ့မြင်ကွင်းတစ်ခုလည်းဖြစ်ပါတယ်။ dot the lake ဆိုတာကရေကန်ထဲကိုအဆက်ချတယ်လို့ဆိုလိုတာမဟုတ်ပါဘူး။ရေကန်ပတ်ဝန်းကျင်မှာပြန့်ကျဲနေတယ်ဆိုပြီးတော့အဓိပ္ပာယ်ရပါတယ်။ရေပေါ်ရွာတွေကတနေရာထဲမှာစုနေရမျိုးမဟုတ်ဘဲရေဆက်ချလိုက်သလိုပြန့်ကျဲနေတယ်ဆိုပြီးတော့အဓိပ္ပာယ်ရပါတယ်။ picturesque ဆိုတာကြတော့တစ်ခုခုကလှနေရောမဟုတ်ဘဲနဲ့ဆွဲဆောင်မှုရှိနေတာစက်တည်ရှိနေတာမျိုးကိုပြောချင်တာပါ။ picturesque scene ဆိုတော့လှပတဲ့မြင်ကွင်းဆိုပြီးတော့လွယ်လွယ်ကူကူနဲ့ဘာသာပြန်လို့ရပါတယ်။စာစောင်းလေးကိုတစ်ခေါက်ပြန်ဖတ်ကြည့်အောင် Floating villages dot the lake creating a picturesque scene အင်းလင်းကန်ပတ်လည်ကပြန့်ကျဲနေတဲ့ရေပေါ်ရွာတွေကလည်းလှပတဲ့မြင်ကွင်းတစ်ခုဖြစ်ပါတယ်။နောက်တစ်ကြောင်းကတော့ These villages are built on stilts with houses, shops, and even monasteries rising above the water. Life on the lake is slow-paced and traditional. ခြေတန်းရှိတသားတွေနဲ့တည်ဆောက်ထားတဲ့အိမ်တွေဆိုင်တွေအပြင်ဘုံကြီးကျောင်းတွေအောင်မှာရေပေါ်မှာတည်ရှိနေပါတယ်။အင်းလေးကံမောဘဝတွေကငြိမ်းချမ်းပြီးတော့ရိုးရာအငွေအသက်ကိုလည်းထင်ဟပ်နေစေပါတယ်။ Still ဆိုတာတော့ခြေတန်းရှိဖြစ်နေတဲ့အရာတွေကိုပြောတာပါ။တသားလည်းဖြစ်နိုင်တယ်လို့အခြားဘလို့အရာပဲဖြစ်ဖြစ်ခြေတန်းရှိဖြစ်နေရတဲ့ still ပါပဲ။အကယ်လို့ကိုကခြေတန်းရှိအိမ်လို့ပြောချင်တယ်ဆိုရင် still house ဆိုပြီးတော့လည်းပြောလို့ရပါတယ်။ monasteries ဆိုတာတော့ဘုန်းကြီးကျောင်းများလို့အဓိပ္ပာယ်ရပါတယ်။ monastery ကတော့အနည်းကိန်းပါ slow pace ဆိုတာတော့အေးချမ်းတဲ့အခါငြိမ်ချမ်းတဲ့အခါမျိုးကိုဖော်ပြချင်တဲ့အခါမှာသုံးတဲ့အသုံးအနှုန်းမှာ slow pace life ဆိုတာတော့အေးချမ်းတာယာတဲ့ဘဝလို့ဆိုလိုပါတယ်။ These villages are built on stilts with houses, shops, and even monasteries rising above the water. Life on the lake is slow-paced and traditional. ခြေရရှိတသားတွေနဲ့တည်ဆောက်ထားတဲ့အိမ်တွေဆိုင်တွေအပြင်ဘုံကြီးကျောင်းတွေတော်မှာရေပေါ်မှာတည်ရှိနေပါတယ်။အင်းလေးကံမောဘဝတွေကငြိမ်းချမ်းပြီးတော့ရိုးရာငွေသက်ကိုလည်းထင်ဟပ်စေပါတယ်။အင်းလေးကံအကြောင်းကိုဆက်သွားကြည့်အောင်။ People travel by boat and many houses have small gardens where they grow vegetables and herbs. Inle Lake is also famous for its natural beauty. လူတွေကလေစီးပြီးတော့သွားလာကြတဲ့အပြင်အိမ်တွေမှာလည်းဟင်းသီးဟင်းရွက်တွေရှိတဲ့ဥယျာဉ်ငယ်တွေရှိပါတယ်။ဒီလိုမျိုးတဘာဝအတိုင်းလာနေတာကြောင့်အင်းလေးကန်ကနာမည်ကြီးတာပါ။ဒီနေရာမှာတော့ vegetable နဲ့ herbs အကြောင်းကိုရှင်းပြပေးချင်ပါတယ်။မြန်မာလိုတော့နှစ်ခုလုံးကဟင်းသီးဟင်းရွက်ပါပဲ။ဘာကွာသွားလဲဆိုရင်တော့ vegetable ကအမြင့်တွေပင်စီတွေအရွက်တွေပန်းပွင့်တွေစားလို့ရတဲ့အပင်တွေကိုပြောတာဖြစ်ပြီး herbs ကတော့အရသာအနံ့နဲ့အမွှေးကြိုင်တွေအတွက်သုံးတဲ့အပင်တွေကိုဆိုလိုတာပါ။ဥပမာစမုံစပါးတို့ပင်စိမ်းတို့နနံပင်တို့ကို herbs လို့ခေါ်တာဖြစ်ပါတယ်။စာကြောင်းကိုအစအဆုံးတစ်ခေါက်ဖတ်ကြည့်အောင် People travel by boat and many houses have small gardens where they grow vegetables and herbs. Inle Lake is also famous for its natural beauty. လှည့်စီးပြီးတော့သွားလာကြတဲ့အပြင်အိမ်တွေမှာလည်းဟင်းသီးဟင်းရွက်တွေရှိတဲ့ဥယျာဉ်ငယ်တွေရှိပါတယ်။ဒီလိုမျိုးတဘာဝအတိုင်းလှပနေတာကြောင့်အင်းလေးကန်ကနာမည်ကြီးတာပါ
နောက်တစ်ကြောင်းကတော့ lush green mountains surround the lake and the water reflects the sky creating a stunning panorama စိမ့်ဆူနေတဲ့တောင်တန်းတွေကရန်ထားတဲ့အင်းလေးကံမော်ကရေတွေကကောင်းကင်မော်ကိုရောင်ပြန်ဟပ်နေပြီးရင်သက်ရှူမောပွေမြင်ကွင်းကိုဖြစ်ပေါ်စေပါတယ်။ lush green ဆိုတာအမြဲတမ်းသုံးတဲ့စကားလုံးတစ်ခုပါ။စိမ့်စိမ့်ဆူဆူဖြစ်တယ်လို့အဓိပ္ပာယ်ရပါတယ်။ lush တလုံးနဲ့ဆိုရင်တော့စိမ့်ဆူပြီးတော့ဆွဲဆောင်မှုရှိတဲ့ attractive ဖြစ်တယ်ဆိုတာမျိုးပြောချင်တာပါ။ stunning ရင်သက်ရှူမောပွေ panorama မြင်ကွင်း stunning panorama ရင်သက်ရှူမောပွေမြင်ကွင်းဒါက breathtaking sight ဆိုတာနဲ့မြန်မာလိုအဓိပ္ပာယ်ကတော့တူတူပါပဲ။ဘာကွာသွားလဲဆိုရင်တော့ breathtaking ကရုပ်တရက်ခံစားလိုက်ရတဲ့ရင်သက်ရှူမောပွေရာကိစ္စတွေကိုပြောချင်တာဖြစ်ပြီးတော့ stunning panorama ကတော့အရန်ကိုလေးနက်ပြီးခံစားမှုမြောက်တဲ့ရင်သက်ရှူမောပွေကိစ္စတွေကိုပြောချင်တာပါ။ lush green mountains surround the lake and the water reflects the sky creating a stunning panorama စိမ့်ဆူနေတဲ့တောင်တန်းတွေကကာရန်ထားတဲ့အင်းလေးကံမော်ကရေတွေကကောင်းကင်မော်ကိုရောင်ပြန်ဟပ်ပြီးရင်သက်ရှူမောပွေမြင်ကွင်းကိုဖြစ်ပေါ်စေပါတယ်။အင်းလေးကံကြောင့်ဆက်ပြီးတော့သွားကြည့်အောင်။ Visitors can take boat trips to explore the lake and its surroundings, observing the diverse bird life and the unique floating gardens. ခီးသောဧည့်သည်တွေကအင်းလေးကံပတ်ဝန်းကျင်ကိုလှည့်နဲ့လှည့်ပတ်လေ့လာနိုင်ပြီးတော့ငှက်မျိုးစိတ်များစွာနဲ့ရေပေါ်ဥယျာဉ်တွေကိုလည်းတွေ့နိုင်ပါတယ်။ explore စူးစမ်းလေ့လာတာ study တို့ research တို့နဲ့အဓိပ္ပာယ်ဆင်ပါတယ်။ diverse ဆိုတာတော့ကွဲပြားမှုလို့အဓိပ္ပာယ်ရပြီး diversity ကနေလာတာပါ။ဒီနေရာမှာ different နဲ့ diverse နဲ့ဘာကွာလဲဆိုပြီးတော့မေးစရာရှိပါတယ်။ different ကတော့ two or more things နှစ်ခုနဲ့နှစ်ခုထပ်ပိုတဲ့အရာတွေကိုခွဲခြားတာမျိုးဖြစ်ပြီးdiverse ကတော့အများကြီးတဲ့ကကွဲပြားချက်တွေကိုထုံနှုတ်ခြင်းတဲ့အခါမျိုးမှာသုံးပါတယ်။အခုလည်းငှက်မျိုးစိတ်တွေရဲ့မတူကွဲပြားနေတာကိုပြောချင်တာဖြစ်လို့ diverse bird life ဆိုပြီးတော့သုံးသွားတာပါ။ Visitors can take boat trips to explore the lake and its surroundings, observing the diverse bird life and the unique floating gardens. ခီးသွားတဲ့တွေကအင်းလေးကံပတ်ဝန်းကျင်ကိုလေနဲ့လှည့်ပတ်လေ့လာနိုင်ပြီးတော့ငှက်မျိုးစိတ်များစွာနဲ့ရေပေါ်ဥယျာဉ်တွေကိုလည်းတွေ့နိုင်ပါတယ်။ဆက်ပြီးတော့ကြည့်လိုက်ရအောင်။ These floating gardens are an ingenious creation of the Inle people. ဒီရေပေါ်ဥယျာဉ်တွေကအင်းသားတွေရဲ့ကျွမ်းကျင်တဲ့ဖန်တီးမှုတွေပါ။ ingenious creation ကျွမ်းကျင်သောဖန်တီးမှု creative ဖြစ်တာအောင်မှာအလွန်ကျူးကောင်းနေတာမျိုးကိုပြောချင်တာပါ။ဒီဥပမာလေးကိုကြည့်အောင်။ The invention of the smartphone was an ingenious creation. smartphone တွေကိုတီထွင်ခဲ့တာကကျွမ်းကျင်လိမ္မာတဲ့အကောင်းဆုံးဖန်တီးမှုဖြစ်ပါတယ်။ဆိုတော့ပထမစာချောင်းကိုပြန်ကြည့်အောင်။ These floating gardens are an ingenious creation of the Inle people. ဒီရေပေါ်ဥယျာဉ်တွေကအင်းသားတွေရဲ့ကျွမ်းကျင်တဲ့ဖန်တီးမှုတွေပါ။ဆက်ကြည့်အောင်။ Made from water hyacinths, lakeweed and other organic materials, they provide fertile ground for growing vegetables, flowers and even tomatoes. ဒီဆောင်းလုံးကိုဘာသာပြန်မပြခင်မှာ water hyacinths နဲ့ lakeweed ကိုရှင်းပြပေးခြင်းပါတယ်။ water hyacinths ဆိုတာတော့အစိကနေပြန်လည်စိုက်ပျိုးတာလို့ဆိုလိုတာပါ။ lakeweed ဆိုတာတော့ရေနေပင်အချိုးလို့ဆိုလိုပါတယ်။ဒါဆိုရင်ဒီဆောင်းလုံးကိုအစားဆုံးပြန်ကြည့်အောင်။ Made from water hyacinths, lakeweed and other organic materials, they provide fertile ground for growing vegetables, flowers and even tomatoes. Water hyacinth, lakeweed နဲ့အခြား organic ပစ္စည်းတွေကြောင့်စိုက်ပျိုးနိုင်တဲ့မြေဩဇာကောင်းတဲ့မြေဖြစ်ပေါ်လာပြီးဟင်းသီးဟင်းရွက်တွေပန်းတွေပွင့်တဲ့အပြင်ခရမ်းကျင်သီးတွေတောင်မှရှိပါတယ်။မှတ်သားစရာတစ်ခုကတော့ fertile ground ဆိုတာစိုက်ပျိုးနိုင်တဲ့မြေတနည်းအားဖြင့်မြေစီမြေဩဇာကောင်းပြောတာပါ။နောက်တစ်ကြောင်းဆက်ပြီးတော့ကြည့်လိုက်ရအောင်။ The gardens are a testament to the resourcefulness and adaptability of the Inle people. ဒီတစ်ခါလဲအစားဆုံးဘာသာမပြန်ပြခင်မှာအရေးကြီးရလေးပြောချင်ပါတယ်။ testament ဆိုတာကတလုံးနဲ့မသုံးပါဘူး။မရမကဘာသာပြန်ခိုင်းရင်တော့ strong evidence ခိုင်လုံသောအထောက်အထားနဲ့အဓိပ္ပာယ်တူတယ်လို့ပြောရမှာပါ။ testament ရဲ့အတွဲလုံးလေးကတော့ testament to something ဖြစ်ပါတယ်။ဥပမာ his easy victory was a testament to his skill. သူလွယ်လွယ်ကူကူနိုင်သွားတာကသူ့ရဲ့ကျွမ်းကျင်မှုပဲ။အပေါ်ကစာကြောင်းကိုပြန်သွားကြည့်မယ်ဆိုရင်တော့
The gardens are a testament to the resourcefulness and adaptability of the Inle people. ဥယျာဉ်တွေကအင်းသားတွေရဲ့လုပ်ရည်ကိုင်ရည်နဲ့လာရောညွှန်ချွေဖြစ်အောင်ပြောင်းလဲနိုင်ခြင်းတို့ရဲ့သင်္ကေတပဲဖြစ်ပါတယ်။ resourcefulness ကတော့လုပ်ရည်ကိုင်ရည်ဖြစ်ပြီး adaptability ကကြတော့ပတ်ဝန်းကျင်နဲ့လာရောညွှန်ချွေအောင်ပြောင်းလဲနေထိုင်နိုင်တာဆိုပြီးတော့အဓိပ္ပာယ်ရပါတယ်။ဒီစကားလုံးလေးတွေကိုဒီစာလေးမှတ်ထားပေးပါ။ speaking ပြောတဲ့အခါအရင်အသုံးဝင်ပါတယ်။ကဲဆက်သွားလိုက်အောင်။ Inle Lake is a must visit for anyone traveling to Myanmar. အင်းလေးကန်ကမြန်မာနိုင်ငံကိုလာရောက်သူတိုင်းမဖြစ်မနေလေပတ်တဲ့နေရာတစ်ခုပါဒီစာကြောင်းမှာတော့ this and vocabulary မပါတာဖြစ်တဲ့အတွက်နောက်တစ်ကြောင်းကိုဆက်ပြီးတော့သွားကြည့်မယ် It's a place to experience a unique culture, breathtaking scenery, and a way of life that's in harmony with nature. ထူးခြားတဲ့ယဉ်ကျေးမှုတွေရင်သက်ရှုမောပွေရာရှုခင်းတွေတဘာဝနဲ့လာရောညှိထွေရှိတဲ့လူနေမှုပုံစံတွေကိုတွေ့မြင်ခံစားနိုင်တဲ့နေရာဖြစ်ပါတယ်ခဏခဏပြောနေတဲ့ breathtaking ကိုပဲ sight ဆိုရယ်မြင်ကွင်းနဲ့တွဲမသုံးပဲ scenery ဆိုရယ်ရှုခင်းနဲ့တွဲပြီးတော့သုံးပြထားပါတယ် harmony with nature ကတော့အရန်လာတဲ့တွဲလုံးစကားလုံးတစ်ခုပါတဘာဝနဲ့လာရောညီထွေဖြစ်တဲ့ဆိုပြီးတော့အဓိပ္ပာယ်ရပါတယ်ဒီမှာ adaptability ကိုမသုံးဘဲနဲ့ harmony လို့ပြောသွားတာဖြစ်တာကြောင့် essay တွေမှာကြပြဆန်ဆန်ရေးဖို့ထည့်သုံးဖို့အတွက်တင်တော့ပါတယ်စာကြောင်းကိုပြန်ဖတ်ကြည့်အောင် It's a place to experience a unique culture, breathtaking scenery, and a way of life that is in harmony with nature. ထူးခြားတဲ့ယဉ်ကျေးမှုတွေရင်သက်ရှုမောပွေရာရှုခင်းတွေနဲ့တဘာဝနဲ့လာရောညီထွေမှုရှိတဲ့လူနေမှုပုံစံတွေကိုတွေ့မြင်ခံစားနိုင်တဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ကဲနောက်ဆုံးစာကြောင်းကိုတော့ရောက်လာပါပြီ။ So come and explore the beauty of Inle Lake, a true gem of Myanmar. ဒါကြောင့်မို့လို့မြန်မာနိုင်ငံရဲ့တကယ်ရတနာဖြစ်တဲ့အင်းလေးကန်အလားကိုလာရောက်ကြည့်ရှုလိုက်ပါဒီလိုမျိုးဖိတ်ခေါ်အားလေးနဲ့အဆုံးသတ်လိုက်ရပါတယ်ဒီစာကြောင်းမှာတော့ true gem စစ်မှန်တဲ့ရတနာဆိုတာကကိုညွှန်းချင်တဲ့အရာရဲ့ကြံမိုးကိုအထွတ်အထိပ်ရောက်စေခြင်းတဲ့အခါမျိုးမှာသုံးပါတယ်ဒါဆိုအင်းလေးကန်အကြောင်းလည်းတော်တော်များများသိသွားပြီး vocabulary အသစ်တွေလည်းနားလည်သွားမယ်မှတ်သားထားလိမ့်မယ်လို့ယုံကြည်ပါတယ်တကယ်စင်တို့အတွက်အသုံးဝင်တဲ့အကျိုးရှိရဆိုရင်တော့ဒီဗီဒီယိုလေးကို like လုပ်ပေးသွားပါအောင်နော်မရှင်းတာနားမလည်အောင်ရှိခဲ့မယ်ဆိုရင်လည်း comment မှာမေးခဲ့လို့ရပါတယ်။နောက်ထပ်လာမယ့်ဗီဒီယိုတွေမှာအားလုံးနဲ့တူတူပြန်တွေ့ကြပါမယ်။ See you all again in the next video. Bye bye everyone.